ဒါခဲဒါကြီးအာနိတရားအတူတူပဲအဲ့မျက်နှာတစ်ပဲကျွန်မမြင်နေသုံးပါတယ်တိုနာရင်းဆုံးလေးမျက်နှာပဲတက်တယ်ဆိုလို့ရှိရင်တိုနာကိုဂွန်းနဲ့သုံးပြီးရတယ်ဘာလို့ဆိုတော့ဒီချွေးပေါက်ဒီမှာပိတ်နေတဲ့ဟာလေးတွေကိုကျွန်တော်တို့ကဂွန်းဘက်ကလေးနဲ့ဖဲတဲ့သဘောမျိုးပေါ့နော်ဒါပေမဲ့ကျွန်မက cleansing water နဲ့တစ်ထပ်သုံးတယ်မျက်နှာတက်လည်းတစ်ခါသုံးတယ်ဆိုတော့တိုနာကိုကျွန်မဂွန်းဘက်နဲ့မသုံးလို့ဒီတိုနာကကျတော့မျက်နှာအသားရည်လင်းစီတယ်ဝက်ထက်နေကိုလည်းတက်တာစီပါတယ်။ဘာလေးလေပင်းလေးတော့လိမ့်နေပေါ့နော်။ကဲ HYE serum ကကျတော့စီးကတ်တာမျိုးလုံးဝမဖြစ်ဘူး။သူကတော့အဓိကအသားရည်တင်းရင်ပြီးတော့အရေးကြောင်းနေတိတ်မထွက်ပဲနဲ့မျက်နှာအသားရည်တင်းရင်စီတယ်။ပြီးတော့ချွေးပေါက်ကျဲလိုက်ပိုင်းအတွက်လည်းကောင်းတယ်ပြီးတော့ဒီလိုဝက်ချန်ထွက်တာလို့အမဲစက်ကျန်တာကြီးလည်းတိတ်တတ်တာနဲ့တက်တာရပေါ့နော်။အဲ့လိုစားဝက်ချန်ထွက်တဲ့နေရာလေးလည်းဒီစားလိမ့်ပေးပါတယ်။တခါလေးပြီးတိုင်းမှာမျက်နှာလေးကတင်းရင်းပြီးတော့ဖွေးလာနော်ပြီးရင်တော့မွိုင်းချလေးမှမယ်မွိုင်းချကြတော့ရေတက်ဖြည့်တာပေါ့နော်ဒီ step တွေကတစ်ခုနဲ့တစ်ခုနဲ့ရလေဟိုတိုနာကြတော့လေအသားရည် bright ဖြစ်စီရယ် serum ကြတော့လေအသားရည်တင်းရင်းပြီးအရေးချောင်းတွေကိုတိတက်တာနဲ့တက်တာစီအရေးချောင်းထွက်တာတွေကိုတက်တာစီတာပေါ့နော်မွိုင်းချကြတော့သူကအဆူတက်ရေတက်ဖြည့်တာမွိုင်းချလိမ့်လို့ရှိရင်အသားရည်လေးကကြည်လင်ပြီးတော့ဘယ်လိုပြောမလဲဟို baby skin လေးလိုပေါ့နော်အဲ့လိုနုနုအီလေးဖြစ်သွားတာအောက်ကခင်ထားတဲ့ toner serum step မှာကျတော့မျက်နှာအသားရအဲ့လိုဆူဆူကြီးကြီးလေးဖြစ်မသွားဒီမွိုင်းချလိမ့်လိုက်တော့မှခါတဲ့မျက်နှာလေးကလေဆူပြီးတော့ကြည်လင်သွားနော်မွိုင်းချလိမ့်ပြီးသွားရင်ဆိုရင်နောက်ဆုံးအဆင့်ကတော့ကျွန်မနိုင်ခလေးမှာမယ်ဘာမှတိတ်ပြီးတော့ဖူးချစ်တိတ်မရှိတဲ့အခါကျတော့အလိမ့်နေကြဒီ premium လေးပဲလိမ့်မယ်နော်ကဲ night cream ရဲ့အစွမ်းကတော့အလိုမျက်နှာလေးကို glow ကြည့်တောက်ရှင်မီးရပြက်နေတော့ကျမဒီမှာမီးလေးတစ်လုံးထုံထားပြီးတော့ပဲလိမ့်ပြတာပါကဲဒါဆိုရင်တော့ကျမရဲ့ night skin care step ပြီးသွားပြီပေါ့နော်မျက်နှာလုံးဝကြည့်တောက်ရှင်ဒီက lighting နဲ့ကိုအရင်ကြီးကိုဖွေးကြည့်နေကျင်းနဲ့ night cream ကိုဒီချာလေးလိမ့်ချင်တဲ့လူတွေဆိုရင်ဒီ premium လေးကိုဒီချာလေးသုံးကြည့်နော်သူကတကယ်မိုက်တယ်တကယ်ကိုမိုက်တယ်လိမ့်ရတာလေတစ်ခါလိမ့်တိုင်းတစ်ခါအသားရည်လှလာတာမနဲ့အိပ်ရထားလို့ရှိရင်အသားလေးနုဣနေရ premium လေးဒီချာလေးသုံးကြည့်ပါတကယ်မိုက်တယ်တကယ်ကိုမိုက်တယ်ကြည့်အောင် bye bye